1920ပြည်မေလ29ရက်ကပါတီဇုံဒီမိုကရေစီအထွေထွေရွေးကောက်ပွဲကျင်းပခဲ့တာအခု2015ခုနှစ်မေလ29ရက်မှာငွေရတုကာလရောက်ခဲ့ပါပြီ။စုနိုင်မှကျန်းသာမည်။စုနိုင်မှကြီးပွားမည်။စုနိုင်မှတိုးတက်မည်။စုနိုင်မှငြိမ်းချမ်းသာမည်။ယုံယုံကြည်ကြည်စုံစုံညီညီတို့အားလုံးယုံကြည်။စုနိုင်မှကျန်းသာမည်။စုနိုင်မှကြီးပွားမည်။စုနိုင်မှတိုးတက်မည်။စုနိုင်မှငြိမ်းချမ်းသာမည်။ယုံယုံကြည်ကြည်စုံစုံညီညီတို့အားလုံးယုံကြည်။ဧကျော်ရာကိုတို့မယုံကြည်ဧကျော်ရာကိုတို့ယုံကြည်ဧကျော်ရာကိုတို့မယုံကြည်ဧကျော်ရာကိုတို့ယုံကြည်အောင်ဆန်းတွေကိုတို့ယုံကြည်အောင်ဆန်းတွေကိုတို့ယုံကြည်ဒီလူအားလုံးတကယ်နဲ့တောက်တန်နီတထောင်990ရွေးကောက်ပွဲနိုင်ကုစလေဒီကိုအစိုးရဖွဲ့ခွင့်မပေးဘဲအချိန်ဆွဲထားတာဟာလေ25နှစ်ရှိလာပါပြီအဲ့တော့အညီတို့90ညံ့လို့ဒီစားလမ်းကြီးကမပြီးဘူးလို့တချို့သောပုဂ္ဂိုလ်တွေကအားမရကြတဲ့အတွက်အန်ဒီကဒါလေးဖြည့်ရှင်းနေပါတယ်ကျမတို့အားလုံးညံ့တာမဟုတ်ပါဘူးเนาะတကယ်ကိုအသေးခံเนาะရဲရဲတောက်အမှန်တိုင်းလုပ်ရဲခဲ့တဲ့လူရှိပါတယ်သို့တော်လည်းပဲအနာဝမလွတ်ချင်တဲ့เนาะလူတွေနေနေရတော့ဒီတက်တက်ကြွကြွလောက်တဲ့လူတွေထောင်ထဲပို့လိုက်ပြီးတော့သူတို့ပြောသမျှကိုဟုတ်ကဲ့လို့ခေါင်းငိမ့်မဲ့လူတွေကိုခေါ်ထားလိုက်တာပေါ့1990ရွေးကောက်ပွဲရတာကိုအတိမမပြုတ်တာကျမတို့အငဲကောက်ခဲ့ဒီအငဲကောက်ခဲ့တဲ့အကြောင်းက NLU အာဏာမပေးလို့မဟုတ်ဘူးပြည်သူလူထုကိုမလေးစားလို့1990ခုနှစ်ရွေးကောက်ပွဲမမေ့တဲ့ဘူးဆိုကျမတို့ပြောနေတာကျွန်တော်အနာတမ်းပြောင်းချင်ပြည်သူပြပါသည်နောလာရင်လူသဘောကစင်ပြပြသူပြပါသည်မနောလာရင်လူသဘောကစင်ပြပြသူပြပါသည်နောလာရင်လူသဘောကစင်ပြပြသူပြပါသည်ခေါ်တော်မယ်1990ခုနှစ်မေလ29ရက်မှာပါတီ93ခုကကိုစလဲဒီနဲ့တတိပုဂ္ဂလလွတ်တော်ကိုစလဲပေါင်း2296ဦးရှင်ပြိုင်ခဲ့ပါတယ်မဲဆန္ဒနယ်485ခုမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD က392ဦးနဲ့အများဆုံးရွေးချယ်ခံခဲ့ရပြီး SNLD ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်က23ဦးနဲ့ဒုတိယ ALD ရခိုင်ဒီမိုကရေစီအဖွဲ့ချုပ်က12ဦးနဲ့တတိယတိုင်းရင်းသားစီလုံးညီညွတ်ရေးပါတီက10ဦးမိုးမျိုးသားဒီမိုကရေစီအဖွဲ့က5ဦးချင်းမျိုးသားဒီမိုကရေစီအဖွဲ့ချုပ်က3ဦးအပါအဝင်မဲနိုင်ပါတီ29ခုရှိခဲ့ပါတယ်တတိပုဂ္ဂလကိုယ်စားလှယ်6ဦးလည်းအရွေးခံခဲ့ရတာပါအောင်ဆန်းတွေကိုတို့ယုံကြည်အောင်ဆန်းတွေကိုတို့ယုံကြည်ဒီလိုအားလုံးတော့ဒီယူကော့ဘဲကိုကျင်းပပေးပြီးတော့ယူကော့ဘဲကျင်းပပေးတဲ့အစိုးရကဟလာသူ့ရဲ့ဂတိကဝင်အတိုင်းဥပဒေအတိုင်းကျွန်တော်တို့အနိုင်ရရှိတဲ့အဖွဲ့အစည်းကိုအာဏာလွှဲပြောင်းပေးရမယ့်အစားမလွှဲပြောင်းပေးဘဲနဲ့အချိန်ကာလလေးဆွဲပြီးတော့ဟလာနောက်ဆုံးယူကော့ဘဲရလက်ကိုဖျက်ပစ်လိုက်တဲ့ကိစ္စဟာသူတို့ကကျွန်တော်တို့တမိုင်းမှာကျွန်တော်တို့မြန်မာနိုင်ငံတမိုင်းမှာအကြီးအမားဆုံးသောရာသွေးမှုတစ်ခုကိုကျိုးလွန်နေလို့ပဲကျွန်တော်ကအဲ့လိုပဲမြင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီရုပ်ောက်ပွဲကိုမဲပေးခဲ့တာကကျွန်တော်တို့ဒီပြည်သူလူထုပါပြည်သူလူထုဆိုတဲ့နေရာမှာကျွန်တော်တို့တတ်မတော်လည်းပါတယ်။တိုင်းရင်းသားတွေလည်းပါတယ်ပြည်သူလူထုတရားလုံးပါတယ်။ဒီပြည်သူလူထုတရားလုံးကနေပြီးတော့ကျွန်တော်တို့လာပြီးတော့သူတို့ရဲ့ဆန္ဒတွေကိုသူတို့ရဲ့နှွန်လင်းချက်တွေကိုအကောင်အထည်ဖော်ဖို့တဲ့ဒီကျွန်တော်တို့မဲပေးခဲ့တယ်ဟာရုပ်ောက်ပွဲရလာတဲ့ကိုဒီအနိုင်ရရှိတဲ့ကိုယ်တော်လေးတွေပေါ်ထွန်းအောင်သူတို့ဆောင်ရွက်ပေးခဲ့ပြီးတော့မှဒါကြီးကိုကျွန်တော်တို့ဖျက်သိမ်းတယ်လို့ဟလာတရားမဝင်ဘူးလို့နောက်ထပ်တော့ကိုယ်တော်လေးကိုဒါမျိုးမျိုးနှိမ့်ဆက်ထောင်ချဒီလိုလုပ်ရတဲ့ဟာဒါကျွန်တော်တို့ညီမညီနိုင်ငံတမိုင်းမှာအမတန်ချိုးွားတဲ့အကြီးတန်းတဲ့လုပ်ရတဲ့ခုပဲအဲ့တော့ဒီဖြစ်ရခြင်းဖြစ်ရကြီးတစ်ခုလုံးဟာကျွန်တော်တို့တမိုင်းမှာတော့ဒါဖျောက်ဖျက်လို့လည်းမရဘူးเนาะနောက်ကျွန်တော်တို့ဒီအကြောင်းအရာတွေဟာလည်းကျွန်တော်တို့ဒီအမျက်တီရှိနေမယ်လို့ကျွန်တော်တို့အဲ့လိုယုံကြည်တယ်ဘာဖြစ်လို့လဲဆိုတော့ဒါတမိုင်းတစ်ခုလေဒီတမိုင်းကိုညှိထည့်အောင်လုပ်တယ်ခေါ်တော့ဗျာအာတကယ်တော့ကျွန်တော်တို့ပြည်သူလူထုရဲ့ဆန္ဒတွေကိုပြစ်ပယ်ပြီးတော့ဟလာစေအစိုးရကအာဏာရှင်တွေလိုရုံးလုပ်စင်အတိုင်းလုပ်ခဲ့တယ်ဆိုတာဒါဒါကြီးကကြံခဲ့တာပဲခင်ဗျနောက်တစ်ခုကလည်းကျွန်တော်လွှတ်တော်ကိုယ်တော်တွေကအလုံးကြံရှိပါသေးတယ်အော်ဒီနေ့1990လွှတ်တော်ကိုယ်တော်တွေကရှေ့ဆက်ပြီးတော့လုံဆောင်တဲ့အလုပ်ရည်ရည်တွေကိုဆက်လက်ပြီးတော့ဟိုကျွန်တော်တို့အကောင့်တွေဖွင့်နေတာပဲဒါတော့ကျွန်တော်တို့က1990ရွေးကောက်ရက်လက်ကလည်းကျွန်တော်ပျောက်ွယ်သွားမှာမဟုတ်ပါဘူးရှိနေမှာပဲခင်ဗျ1990ရွေးကောက်ပွဲမှာမဲပေးသူဥယေက
สังอาตันจอชีเกบาร์เลยดิโลเตียวเวนไตนี่บีดีกบาร์ดีอันนั้นยาชีเกบิเมเลยนี่ดิจาลาเรตีลูกดอกขอกุ้งอสุยาพวยกุ้งมายาชีจัดดีรับพิบาร์เลยลาบิเทียนนาเธอเลยเรื่องกับวัดกูเป็นเรื่องไหมเรื่องกับวัดอันนั้นยาเรปาร์ตี้เลยอันนั้นลงมาเรื่องแบบไหมปุ๊บสิบองค์ทองมาอาทิตย์ไปช่วยเลยเสกของอาหงเวยูยู ตัวนั้นมาใส่หูตัวนั้นมาปัดเท้าหูเรื่องกับเวปีโลอันนั้นรวยบางเวสิรู้ว่าสิรู้ว่าสิตันยาโกเปียไม่รู้ที่เปียเก็บอะไรก็ไม่เรื่องกับเวปีโลยาละกาตัวนั้นเทนซ์ลูเปียไม่รู้ซาร์โรตัวนั้นเปียเก็บตัวนั้นแต่สัญญาฮะเปียซะไหนเลยไม่รู้เนื้อมันเงี้ยทำไมไม่เปียไม่เปียตัวเลยแต่สัญญาฮะ อภิษฎาชงบ่เลยเอเนริกาอภิษฎาไหนเนี่ยแต่ยังได้เรื่องก็เอเซนอะไรที่ดูลูกอยากให้นิมมุกฤษีเอาไปชกดูลูกแต่ยังได้ปาร์ตี้เลยปีเนี่ยที่ดีมาอาจจะเอาเส้นไหนเนาะเราบอกได้เรื่องบ่เลยเรื่องก็ไปปีเนี่ยเราจะเข้าไปยังไงอาณาจักรไปยังไงทำไมแม่รู้พิเศษเจเน่ อันนั้นยาละมาพี่ต่อรู้จักเลยมั้งครับผมอันนั้นเลยรู้ไหมพี่เอริมาที่มีน้องกู้เสียสุราช่วยอะไรรู้ก็เพื่อมาอันนั้นยาอยู่เนี่ยอุบลีพิวานะโอชูเยียนะที่อาศัยอยู่นี่อะไรที่ต้องกู้จะรู้มั้งอะไรจะกู้ไม่ยากเลยกูเอ้ารู้จักกู้จะเลี้ยงยาดีพูดสิผม เจ้าของอุบลีเยสวยงามละพี่ที่สูบีรอลงวะเนาะรถเรามาขอหูอาณาจักรมาเปียไปเลยพี่ในมุมนี้แต่พี่เนี่ยละพี่รอรถเราคุยจะเลยเนี่ยกูท้องเช้าอะไรพี่บ่าวทุกพี่ได้ยังอะไรนั่นสิครับนี่นั่งยังไอ้ปารีดูเลยพี่ที่ไหนเราเจอด้วยเจ้าหนู อยากให้นิมมุกฤษีไปเจ้าเลยพิจารณาเลยอยู่ในอะไรที่ขอแต่ยังละนั่นเสร็จปาร์ตี้เนี่ยผู้ฟังพูดอะไรพี่ต้องรู้แต่ยังละลืมไม่ได้นิมมุกฤษีไปเจ้าเลยพิจารณาไม่รู้ปาร์ตี้จะใช้เราไปจังไงเลยถ้าเราไปเลยสุดแล้วในนี้พิจารณาไหนเนี่ยแต่สัญญาก็พิจารณาชงเนี่ยตัวเจ้าที่ยันละกูลงว่า แล้วมาข้างในเนี่ยตัวเจ้าอยากเห็นนวัตนาบ้าสุราก็แล้วมาเรื่องการเวียนละกูเรื่องยุ่งชุ่ยเลยจ้ะเพื่อนบ้านเนี่ยน้องสาวเนาะอเมริกาหนีละกันโควิดเนาะใจสลูเราเตะเจนี่กูยาวตัวระบาดไปที่มันรู้ดีเนี่ยช่างรู้ว่ากูจะยุ่งกับเวียนละกูที่มันก็เกี่ยวเราที่มันรู้อเมริกาเวียนละกูเอเนอร์ยูอานามาเป็นลูกหก อีรูรูรูว่าไม่ได้ซื้อไหนมาจีวานีซื่อไหนมาโดดเด่นนี่ซื่อไหนมาเนียนยันดานี่มาทำไมมาชอบแชร์ลูกมีอะไรไม่สิใช่มาอันนั้นมาเลยจริงโซยี่อะที่มีฟิกกับมันลูกเลยยากดีแล้วก็ฟิกกับมันลูกมีอีรูมาอันนั้นเลยเดียงกูลูกดอกโควิบุนอันนั้นเลยเดียงกูลูกดอกโควิบุนออกมา ยี่สิบเอ็ดตัวสูบอะไรตัวกูลูกเขยเลยมีกบเวอกูว่าพี่มีที่มาไม่รู้ว่าจะโซนี้ว่าทำไมมาเราได้ตัวยี่สิบเอ็ดไม่ใช่จริงว่าชอบเชื่อพวกเราไม่รู้อีเวกบเวค่ะที่นามาตากูเรียกเลยแต่ในงานเราพี่น้องอันนี้เนี่ยแต่ที่มาพิจารณ์เลยที่กบานในงานเราเลย เที่ยวเหมือนในยุคกบเวปิวทาร์เรสุระก็ที่มาปิวทาร์เรสุระอารมณ์ที่เบี้ยเพี้ยนแต่ยังดูรู้ว่ากองเทมาพอบุสุเกรกาโรทากาโรกับบ้าเย่ในงานตระการีเย่ว่าดิมุกฤษีเจสินเน่ลงสังเจเน่นับว่าที่เสียอนาคตในปีโรเซเลบรอดูรู้ทิ้งเชื่อเพี้ยแต่ปีอาดูรู้มีเอเสียส่วนในงานบ่าวยอดมากะที่ปีดูรู้ทุเล่ก็กงจัลล์มิสิลอง
ီစောင်းဝုနေရည်တွေအတိဒုက္ခမျိုးစုံကြုံတွေ့ရတယ်ဆိုတာကအဲ့ဒါလက်တွေ့ပဲဖြစ်တယ်ဒါကကျွန်တော်တို့ဒီဆိုးကျိုးတွေတက်တက်တာအဲ့လိုဖြစ်တယ်လို့ကျွန်တော်အဲ့လိုပဲပြောချင်တယ်69နှစ်ယူကဘွဲမှာဆိုလို့ရှိရင်ဒီအမျိုးသားဒီမိုကရေစီအပွဲချုပ်ကဒီအပြတ်တတ်နဲ့မဲအပြတ်တတ်နဲ့နိုင်ခဲ့ပါတယ်ဆိုတော့မဲအပြတ်တတ်နဲ့နိုင်ပေမဲ့လည်းကျွန်တော်တို့ဒီအနာလွှဲပေးခြင်းမရှိခဲ့ပါဘူးဆိုတော့69နှစ်ရေကွက်ဘွဲတို့ကအခြေကိုပြန်ကြည့်ရမယ်ဆိုလို့ရှိရင်ဥမာအခုအချင်းတော်တွေမှာတိတ်ဆုံးသွားခဲ့တယ်ဥလာသန်းဆိုလို့ရှိရင်သူကကိုကိုညွတ်ညွတ်နဲ့ကိုစလဲပါဆိုတော့ကိုကိုညွတ်ညွတ်နဲ့ကိုရေကောက်ဟိုစေယုံရေးဆင်းတဲ့အခါမှာအိမ်မှာတဲခွင့်မရလို့လက်ခွင့်မှာတဲထိုးပြီးတော့အိပ်ပြီးတော့စေယုံရေးဆင်းခဲ့ရတဲ့လူပါဆိုတော့ဒီလိုအကြအတဲလေးအများကြီးရှိပါတယ်အတားဆီးတယ်အကတ်တက်လေးအများကြီးရှိပါတယ်သို့ပေမဲ့လည်းမြို့သားဒီမိုကရေစီအဖွဲ့ချုပ်ကဒီမဲအပြတ်အသတ်နဲ့ဟိုအနိုင်ရရှိခဲ့တာဖြစ်ပါတယ်ဆိုတော့သို့ပေမဲ့လည်းဒီနောက်ပိုင်းမှာဒီအာဏာလွှဲမပေးတဲ့အပြင်ကိုဟိုအချင်းချခဲ့တဲ့အချင်းတော်တွေမှာမတရားဖန်စီထိသိမ်းတော့တချို့ခါကြနိုင်ငံရေးအမှုနဲ့တောင်မဟုတ်ပဲနဲ့ဒီတခြားပြစ်မှုတွေနဲ့ရာဇဝတ်မှုတွေနဲ့ဖန်စီထိသိမ်းခဲ့တဲ့လူတွေအများကြီးရှိပါတယ်ဆိုတော့ဟိုကျွန်တော်အမှတ်မှားဘူးဆိုလို့ရှိရင်ဒီအမှတ်ဥယျာဉ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကအမှတ်ဥယျာဉ်တရားကြော်တော်မှကျွန်တော်တို့အချင်းကြခံခဲ့ရပါတယ်ဆိုတော့အဲ့ဒီတဲမှာဆိုလို့ရှိရင်ကျွန်တော်တို့ဒီဥတီမဝင်းတို့ဒီဥလာသန်းတို့ဦးတည်ရွှေတို့ဦးစောဝင်းတို့ဆိုလို့ရှိရင်ကျွန်တော်အချင်းတော်ထဲမှာသိခဲ့ရတာပါဆိုတော့ကွယ်လွန်ခဲ့ရတာပါဆိုတော့ဦးတည်မဝင်းဆိုလို့ရှိရင်ဘာဖို့တဲ့ဝန်းကိုက်ရောကောင်ကိုနှစ်နှစ်လောက်ခန်းစားပြီးအချင်းတော်ထဲမှာဟိုကွယ်လွန်ခဲ့ရတယ်ဒါကဘာလို့ပြနေလဲဆိုတဲ့အခါကျတော့ဟိုတမင်တက်တဲ့ရေချက်ရှိရှိနဲ့များဒီလောက်ကြံနေသလားလို့တန်တရားဖြစ်เสียရှိပါတယ်ဘာလို့ဒီဝန်းကိုက်ရောကောင်ဆိုတာအပြင်မှာကျွန်တော်တို့ကုလိုက်ရင်တရက်နှစ်အတွင်းသက်သာသွားတဲ့ကိစ္စမျိုးပါသူမဲအချင်းတော်ထဲမှာကျွန်တော်တို့ဟိုဆေးမရတာလေးဆေးကုသကွင်းမရတာလေးကြောင့်အဲ့လိုအသက်ဆုံးဆုံးသွားခဲ့ရတာပါနောက်တစ်ခါဒီမောင်ဦးတည်ရှိဆိုလို့ရှိရင်လည်းဒီလုံးဝမရတော့တဲ့အခြေကြတော့မှလွတ်ပေးလိုက်တယ်နှစ်ရက်တွင်းဒီဆေးတိတ်ဆုံးသွားကွယ်လွန်သွားခဲ့ရတာပါထို့နည်းတူစွာပဲဒီကျွန်တော်တို့68မှာဆိုလို့ရှိရင်အကုန်လုံးကိုဖန်ဆီးထိသိတဲ့ကိစ္စမျိုးတွေဒီအမှတ်တော်တော်များများဖန်ဆီးထိသိခဲ့ပါတယ်အခုဆိုရင်2015ရွေးကောက်ပွဲကျင်းပဖို့အချိန်9လပဲလိုပါတော့တယ်ဒီတစ်ခါရွေးကောက်ပွဲကျင်းပရင်တော့ရလဒ်တွေဘလို့ရှိလာမလဲဒီရလဒ်တွေအကောင့်ထဲဘလို့ပေါ်လာမလဲစောင့်ကြည့်နေကြခြင်းဖြစ်ပါတယ်ခင်ဗျာကျွန်တော်မောင်တူပါ